အဲ့ဒီတော့ဘယ်မှာပုံမှာပါလဲအခုညာအဲ့ဘုရားကြီးကဘယ်လိုလဲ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 အဲ့ဘုရားကြီးက
ဲ့ဆက်ကလေးလေးပတ်မယ်အင်ဂျင်လေးကို through heater ထည့်မယ် through heater ကဟီတာကတော့ပါမယ်လားအေးအေးတဲ့နိုင်ငံမှာဘယ်ဟာအင်ဂျင်ကညက်သားတယ်ပြန်ပြီးတော့ဆက်ကလေးလုပ်ဝင်တယ်ဒီလားတော့ဟုတ်လားအားရ distributing ချက်ဆိုပါမယ် distributing manifold ပါအဲ့ဒါအင်ဂျင်လေးအတိုင်းအဲ့ဒီ distribution manifold ကနေပါခင်ဗျားတို့ each and every cylinder ကိုအောက်ပိုင်းဝင် with valve နော်အောက်ကဝင်မယ်အပေါ်တက်သွားမယ် head ကိုဝင်မယ်နော်အဲ့ဒီ head ကနေပြီးတော့ partly turbo charger ကိုသွားမယ် partly reservoir ကိုသွားမယ်ပြီးတော့မှနှစ်ခုပေါင်းပြီးတော့ cooler ကိုပြန်သွားမယ်ဒါက two process နော်အဲ့ဒီရမှာထွက်လာတဲ့ line မှာ pipe တစ်ချောင်းတစ်ချောင်းအဲ့ဒီကောင်က vent pipe လို့ပုံ expansion pipe ဝင်နေတယ် error တက်လို့ပေါ့ pipe တက်ပိုက်တက်ပိုက်တက်သွားတာပေါ့နော်အဲ့မှာ pipe တစ်ချောင်းတစ်ချောင်းပြန်သွားတဲ့ pipe တွေလည်းသေး expansion ပြရအောင်အဲ့တော့ growth system ဆိုတော့အေးတော့ဘော်လုံးကတစ်မျိုးပြပူလာတဲ့ခါကျတော့အဲ့ဒီဘော်လုံးကတက်လာအဲ့တော့ပြန် pipe ပေးရှာကံပေါ့အဲ့ဒါမှခံနိုင်ရင်ပိုက်ကြီးပွဲတော့ခဲပိုက်ကြီးပွဲတော့ပေါ့အဲ့တော့ဒီကောင်က vent no more expansion လို့ပြောရနော်ပူလာတယ်ကျက်ပြတ်လာတယ်အဲ့ဒီ expansion tank ကိုပြတ်သွားနော်နောက်တစ်ခုအဲ့ဒီ expansion tank က leakage ကို wake up လုပ်ဖို့လေဟာအဲ့တော့ဒီကောင်ကဒီဘာပဲနော်ဒါပေမဲ့ဒီကောင်ကအလွယ်တကူ expansion tank ကိုပေါ့အဲ့တော့ဒီကောင်ကလည်းတိတ်နော်အဲ့တော့အဲ့ကောင်ကလည်းလိုင်းတိုင်းရတာပမ့်ဆက်ရှင်တို့ရတယ်အဲ့ဒါခင်ဗျားတို့မိကမိကဆိုတာပမ့်ယူတာပြင်ပြင်ပဲပိုက်ကယူတာပြင်ပြင်ပဲနော်ပူလို့အငွေ့ပြန်ပြီးခန်းသွားတာပြင်ပြင်ပဲအဲ့ဒီကောင်ကဆိုတော့ဒီကမိကလည်းပြင်နော်အဲ့ဒါခင်ဗျားတို့ jacket water system ဖြစ်ရှင်ကူးလေးရော water သုံးမယ်ဆိုရင်ဒီကောင်ကတော့ drain တယ်နော်အဲ့ရဒီလိုကျွန်တော်စကလေးနေပါမယ်ဆုံးမယ်ပစ္စည်းကူလာဖြတ်မယ်ကူလာလိုပဲ distribution manifold ကိုသွားမယ် distribution manifold ကနေပြီးတော့ fix pipe တွေနဲ့အင်ဂျင်တွေကို unit တိုင်းကိုဝင်သွားမယ်ပြီးတော့မှ telescopic pipe တွေနဲ့ညာပစ္စည်းကိုသွားမယ် VA telescopic pipe တွေအရမ်းပြန်ပြီးတန်းဖြစ်လာမယ်ပစ္စည်းတစ်လုံးမှာ telescopic pipe တစ်လုံးနှစ်ခုနဲ့ချောင်းနဲ့ချောင်းအခုကစပန်းဒီကောရတာနော်အဲ့ရနေကျွန်တော်တို့ collecting manifold ကိုသွားမယ်အဲ့ဒီ collecting manifold ကနေပြီးတော့ drain တဲ့နေပြန်ကြောက်တော့အဲ့ဒါခင်ဗျားတို့ pressing cooling threshold ဆိုတာကကဒီနေမသွဲတော့ဘူးဗျာ wise system တော့လို့ဟုတ်အဲ့ဒီလိုတော့ jacket wala ဆက်ဖို့ yeah no အဲ့ဒါ pressure cooling system ပဲဒီဘက်ကူနေလို့လည်းဒီဘက်ထည့်ဆိုရတယ်လို့ဘူးเนาะစီဝါတာကူလင်းစစ်ဆန်ဒါတော့မေးလေမေးလိုက်ရှိနော်စီဝါတာကကျွန်တော်တို့ high suction ရှိတယ် low suction ရှိတယ် low suction ကတော့နေရတယ်ကနှစ်ဘက်ကတော့ဟိုးတစားဘူး high suction ကတော့ခင်ဗျားတို့နှစ်ဘက်ဆွဲလိုက်ရတယ်တစ်ဘက်တည်းဆွဲလိုက်ရ high suction ကအချို့တဲ့ဘောကတစ်ဘက်တည်းထားတယ်တချို့တဲ့ဘောကနှစ်ဘက်ထားတယ်နော်ပြီးရင်ကျွန်တော်တို့ both side စီးဆွေးနိုင်ရည်ရှိမယ်ပြီးရင်စကလေးရင်းပေါက်တယ်တလိုင်းကခြားချေကူလာကိုဒါလိုက်သွားတယ်တလိုင်းကလူပွားကူလာကိုဒါလိုက်သွားရောင်လေးကလူတက်ပြန်တော့တယ်နော်လူပွားကူလာကနေဖြတ်သွားပြီးတော့မှပစ်တင်ကူလာတို့ဂျက်ကဝတ်တက်ကူလာတို့သွားတယ်နော်တချို့ကခြားချေကူလာကတော့အဲ့ဒီပရတမှာသာပေါ့တချို့လဲလူဝဲ individual သွားတယ်နော်အဲ့ဒီရတန်းလိုက်မှာတစ်ခါလေကြာလို့ရှိရင် three way ဝတ်တက်တာနော်usually automatic
siwara temperature 25 jump wide ai ko wa ko wa ko discharge lo kwe ne pump section jump wa maybe when you are the name ne bo no a cool lane ne ko jano di ma comparison pe la de siwara no siwara ja lo khaya lo tin wo ma စစ်စင်အများကြီးသက်သာပါဘတ်ကြီးသက်သာပါ storage tank သက်သာပါစီဝါဒတုံးတာအဲ့ဒါကြီးသက်သာနော်စီဝါဒ is cheap ပဲဘာလို့လဲတော့တောင်းတာလေဝင်းဝင်လို့လာတော့အားပြောအဲ့လို cheap တော့မှာ press တော့တော့နော်စီဝါဒကအားရစီဝါဒကြောင့်သက်သာတယ်ဆိုတာစစ်စင်စင်ကဘုန်းနေတာအဲဗင်လေရတာကိုဗင်လေရတာချက်တော့စိုးလို့ရမလို့ပိုင်ပင်သက်သာနော်အဲပြောတယ်လားဒီဗန်ယူစ်အိုဒီအက50နော်အဲ့တော့အုံဒီသူတို့ဘောကောရီဒီအော်ဖရက်ဝါတာသုံးတယ်နော်ဖရက်ဝါတာနဲ့ဇီဝါတာလေးနဲ့တူတာစပက်စစ်ဟီတူတယ်ကောင်းတယ်နော်ပြဿနာကဖရက်ဝါတာကလေ normal ဖရက်ဝါတာဆိုရင် you can use only up to 60 degrees centigrade သူများတို့ရက်ကအောင်တဲ့တယ်ဆိုကြ85ရောက်တယ် high level အဲ့တော့ you have to test you have to treat with chemicals to withstand this temperature အဲ့တော့ဒီတော့ကျွန်တော်တို့ဂျေးကြီးပွားလဲတော့စားလိုက်တော့ဘိုင်လာဝါတာတက်ဆွဲကြဦးလေဘိုင်လာဝါတာတက်ဆွဲလုပ်ဦးလေနော်အခုတော့ဂျေးကဝါတာတက်ဆွဲလို့ဒီကောင်းတော့ highly rated နော်အဲ့လိုမှမလို့ခင်ဗျာရေရိုးတက်ရေရိုးတက်မယ်ဆိုရင်ရေရိုးရရင်ဆူလေးကအဲ့တော့ခင်ဗျားတို့အင်ဂျင်ကိုဝါကြီးပြင်မယ်ပြစီမယ်နော်ဖရက်ဝါတာဒီကောင်ကလူပွားတဲ့တော့ကောင်းပါကောင်းလဲဆိုတော့ဖရက်ဝါတာဟီကလူပွားတဲ့နှစ်ဆရှိအဲ့တော့သူကကူလင်းလုပ်ရမယ့် capacity ရင်းသူလို့ရှိရင်ဒီကောင်ကစီဝါလူပွားရတော့တော့နော်လူပွားကြတော့မကောင်းတာကဖရက်ဝါတာဟီကသူက only pop up ဖရက်ဝါတာအဲ့တော့cooling လောက်မဲ့ capacity တူတယ်ဆိုလို့ရှိရင်အဲဒီကောင်က pressure တိုင်းနှစ်ဆ cooling service area တို့ပြရမယ်တော့နှစ်ဆစာကလေးလုပ်ပြရအောင်သူကတော့နှစ်ဆနှစ်ဆတော့မလုပ်နော် cooling service area လည်းသူချက်လိုက်စာကလေးတွေလည်းချက်လိုက်အဲတော့နှစ်ဆတော့ဖြစ်နော်နှစ်ဆဝဲစီတော့ဖြစ်တော့တော့ဒီကောင်ရဲ့ advantage ကတော့ facing cooling မှာတုံးတယ်leakage ဖြစ်ခဲ့လို့ရှိရင် system wide ဝင်တော့တာဖြစ်တဲ့အတွက် contaminate မဖြစ်ဘူးနော်အဲ့ဒါတော့လေးဖြစ်နောက်တစ်ခုက haze တင် engine operation ဘယ်ရင်တော့ကတော့ explosion on engine range ဆိုပြီးတော့ဝေးတယ်လားနောက်ပိုင်းတော့ haze လို့ပဲတော့အန်ရော engine operation လုပ်တဲ့ကောင်ကသိရမယ်အန်ရရေးဝေးရအောင်နော်အဲ့ကျွန်တော်ကတော့ fire truck နဲ့ဝင်တယ်။ဒီညမှာတော့ explosion ပြရကြ။တော့အောက်ကိုကြည့်ရမယ်။ vision explosion explosion နဲ့ fire နဲ့ကဘာချင်းဒုက္ခမရှိတာပါလားနော်ဂရက်ဗစ်ကိုပါရအောင်ပြုလုပ်ရအောင်သူရဲ့ element တော့ပြုရှင်အောင်မက်ဖိုင်ယာလူရဲ့ရှင်ရရှိအောင် sufficient oxygen ရှိအောင် not less than 15% နော်အဲ့ဒီဖြူရဲ့ ignition ကြံပြရှိအောင်
ไอ้ ignition เนี่ยมันจะไม่ใช่เลยบางอยู่ อ๋อพวกเราเรา study error solution ชัวร์สิล่ะ normally เว้ยบอกจ้ะ normally study error เนี่ยมันคือสิล่ะ ใช่ๆ เออพี่ยังไม่ใช่หรอกอินดิชั่นเนี่ยไม่ใช่หรอกเนาะซาฟิเชียนออกซิเจนใช่หรอกใช่ใช่อ่ะดูดูไม่ใช่อ่ะดูดูไม่ใช่หรอกไอ้โซลูชั่นเนี่ยเอาลงเลยสิไอ้เนี่ยว่าอินเนี่ยเนี่ยเราว่าเราว่าเราว่าเซลล์เอาไปเยอะเนี่ยเดี๋ยวอ่ะมันไม่ใช่ใช่เนี่ยนี่เนี่ยเนี่ยอยู่เนี่ยเนี่ย เนี่ยเราเนาะเสร็จแล้วไปอ่ะเนี่ยเรา เอโกเมซาบลาวดอดๆเนี่ยเค้าก็ดึงลงอยู่ว่าไอ้โดมันเลิกลงหมดอ่ะเนาะเออชื่อเอโกเมซาตัวเอโกเมซาเนี่ยเอ็กเซคคิวซาวอ่ะแล้วก็อินฮิบิทอร์อินฮิบิทอร์ตัวเนี่ยเอนจินลงเดกาพอเลยอ่ะเช็คเป็นซีนั้นพอมเลยเออเค้าเอนจินเนี่ยว่าซีวิชิอ่ะไอ้ซีมวยอ่ะคอนเฟรนซ์ลงไปแล้วเค้าก็ดีกว่าได้เคลียร์ได้คําว่าจะเฉยมาแล้วดีกว่าซีชิ อะไรก็มาเค้าก็โปรพาลีดรีมลงด้วยรีซีเวอร์มาแล้วดรีมลงคุณน่ะว่าซิสเต็มไม่ไหวแล้วก็เลยคุยออกหรอกคุยออกหรอกอ่ะคุยออกหรออีเยสคุยออกหรอกอย่างเนาะเทมเพอเรเจอร์ไม่ใช่หรอกไอ้เทมเพอเรเจอร์ไม่ใช่เว้ยเนี่ยหรอ เราว่าไอ้โซเชียลมันอยู่เนาะเรียกเราแค่รู้สตาร์ทอัพยอมอ่ะเพราะเราไม่ได้รู้เรื่องเลยลีกออเจมส์โอเปนโพซิชั่นออฟดีเซเลนาเนี่ยจะมีว่าไอ้ของนี้เนาะถ้าอย่างนั้นก็ได้ไอ้โซเชียลมันอยู่ที่เราไปที่เพื่อโอเมอร์เวไอ้หน้าไอ้ท็อปเราพอมันอยู่ที่เราเนาะ เนาะไอ้โน้ตไอ้โน้ตเนี่ยพี่ก็เอาแล้วตัวบาวยินเลิกเลยตัวเอโคเบซาถ้าวินเนี่ยเลิกกันไปตั้งแต่ที่ลีดเอาไปแล้วอินเนี่ยรู้เนี่ยนะครับอินเนี่ยรู้เนี่ยตัวเนาะอะกูเราแค่รู้อ่ะรู้ว่าเนี่ยตัวเอโคเบซาเซคชั่นเรียนเราเนี่ยเราดูว่าเนี่ยตัวเรา ตั้งแต่นี้ดีต่อเนาะต่อจากนั้นก็แค่รู้เส้นในสตาร์ทิ่งของมันก็วอร์ดแล้วมีดอลลี่เช็ดตัวเนาะแล้วตอนนี้อะไรอยู่ที่อะไรเนาะแล้วที่มาซีบีบาสิงดิสดิเชีย ไปไอ้หน้าบรันไปมาเพราะอะไรไปฟังตัวเราเนาะไอ้หมาเจอเราบาสติงดิสพีเทียร์เนาะวิโรจีเจอเราฮุดกาวาโอยาฮุดดูมาเราโยนให้เอาท่า ไอ้นี่ก็บ่าวดิบ่าวดิเนาะครับพี่น้องมานี่ก็อเปญมานอกจากกาบาดิเนาะนาดาหุออกดาหุทับเอาเลยเนาะไอ้อพอกาบาดิเอากาบาดิก็ป่าวดิดันเนี่ยทาเลยเนาะ วิโรจน์ว่าบอกมันก็ตัดไฟนั่นเองเราก็ทำจ้ะเนาะไอ้นี่อ่ะพ่อจะเจอเนี่ยนะ
အဲ့မှာကျွန်တော်တို့သာမားလေးတစ်ခုကလည်းဖိုက်ကတ်ဆူလေးဆွဲလာအဲ့မှာအုံးအုံးလေးချလာလို့ရှိရင်အော်ဒီတာကလည်းနန်းတော့အုံးအုံးလေးပြောတက်ပြီးရအကြီးလိုက်လိုက်ကတားရတော့အဲ့တော့ပုံစံတော့တာရှော့ထားလိုက်ပြီးတော့အပေါ်ပေါက်နဲ့အပေါ်ကိုဆွဲလိုက်ပြီးပြန်ပြေးပြီးတော့ဆက်ရတော့ရတယ်အဲ့ဒါကိုကျွန်တော်ကအဖြစ်ပြီးမှလည်းကြာစက်တိုက်တော့မဖြစ်ဘူး။ဘိုးဘူးလည်းကြာလိုက်အဲ့ဒီကတော့ကောင်းသွားပြီ။နောက်ကတော့ပြန်စုအောင်။အနာတော့မလူပဲလို့ရ။အဲ့ဒါခင်ဗျားအဲ့ဒီမှာခင်ဗျားတင်ပါဝေးပြီလေ။ကိုလိုကလည်းပြင်ပြင်အဲ့ဒါစိတ်ဖြောက်ရွှေ့လိုက်။တော့ကန်းကလည်းပဲဝေးရ။ပြီးတော့လည်းတော့ပြန်လိုက်။စိတ်ကြီးကလည်းအဲ့ဒါလည်းမရ။နော်။တော့တောင်းအချို့အင်ဂျင်နီယာစိတ်ကြီးကတော့နော်အဲ့လိုက်ဒီလိုရင်းတာဝယ်မယ်ဆိုလို့ရှိရင်တော့နောက်ပြောလို့ပေါ့ဗျာ။ကျန်မမန်ဒရင်းလို့ပြစီပါမမန်ဒရင်းလို့ဒါပြီးဘူးစတဒီမှာ main system မမန်ဒရင်းလို့နော်ဆယ်နေလာစတဒီမှာဘီရိုလီကီ check လို့နော်ဒူဝိုင်းအော်ဘော်ဒိုနော်အဲ့ကောင်ပဲစားနေပြီးတော့စီပေါင်းတော့နော်လိုဂီဂေးရှင်းကိုတက်တဲ့နေ absolute minimum shot skill varying out လို့အဲ့တော့ဆိုလို့ရှိရင်များလို့အဲ့လိုက်ပြောပြလို့နော် scavenging space fire တာကြတော့ fuel ရော air ရော sufficient နော် scaven space ဆိုတော့ fuel ရလာ main ရာ excessive နေတာလေးပါကျန်နေလို့ဝါရဒီ readily ပြောရမယ်ဆိုရင်ခင်ဗျားတို့ပင်စင်ဆွဲချွတ်တိုင်းဆွဲချွတ်တိုင်းဆွဲချွတ်တိုင်းစင်နေလာတိုင်းကဆိုးနေအောင်အောက်မှာလည်းစီးတော့မရှိအောင်စင်နေလာတိုင်းကပပလေးရတယ် dry ဖြစ်တဲ့အခွက်မရှိအောင်ဆိုးနေအောင်အဲ့ဒါကိုပတ်ဖက်တယ်ဒါပေမဲ့ဘလူးကအဲ့လောက်ထိနေတယ်နော်ရဲ့ချင်းရတယ်ဒီနေ့နည်းနည်းလေးတော့ပုံပြရမလို့ရင်းနေကြအောင်နော်ကြောက်ရဲတော့ဘလူးဘတ်ဖြစ်တော့မဟုတ်ဘူးရင်းနေကြအောင်ပုံပြရအပုံပြရတဲ့ခါကျတော့အဲ့ဒီပီစက်စစ်ကိုဒီကြီးကစကားစပေးစေကြစကားစပေးပါဒီကြီးအဘဒါရဲ့ဝိဇာဆောင်းလာတယ်အဲ့ဒီဟောဝါမှာဖိနေဖိလို့ပါလေချေးပါရင်းပါဒီဝါကြီးပါအဲ့ဒီတော့စားတဲ့လူပါနော်တော့ဘယ်လိုလဲအေးစိတ်စိတ်လူပါအဲ့ဒီဆက်နော်ဝါရဝါရဝဲဖြစ်နေသေးကလာပါလို့လည်းဟိုဒီနှုတ်ပါရဝါရဖာရပြုဖို့ဒီကောင်ကဒီပါပြနော်အဲ့တော့အဲ့ဒီဖြူရဲ့ပြဿနာဒီကောင်ကအဓိကပြဿနာလို့ပါလူပတ်တာဘယ်လိုစဉ်းစားလိုက်ရလဲခင်ဗျားတို့စစ်စင်ရင်းဓာတ်ရည်ကနေပြီးတော့ explosive gas ကအောက်ပတ်စပတ်နိုင်တော့ဘလုံးလို့နိုင်တော့ကျဲလို့စစ်စင်ရင်းမကောင်းလို့စစ်စင်ရင်းစားလို့အဲ့အင်ဂျင်ကိုဘာလို့ပြည်လို့အင်ဂျင်ကိုဘာလို့ပြည်လဲပြည်နော်အဲ့တော့ blow pass ဖြစ်တဲ့ခါကျတော့အဲ့ဒီ blow pass နဲ့အတူတူ heat ကလည်းပါသွားပြီ incompletely burn fuel တွေလည်းပါသွားပြီနော်အဲ့ဒီ incompletely burn fuel တွေကြောင့်ဖြစ်တဲ့ slush ကဘုရားတို့က drain ပေါက်ပြည့်ပဲအဲ့တော့ scan space မှာ wire accumulate ဖြစ်စုအဲ့ဒီတော့ဘုရားတို့က blow pass ကပြီးတာ break လို့and the ignition point ignition point ရောက်တဲ့အခါကျတော့အဲ့ဒီ blue pass ပဲရောက် ignite လုပ်လိုက်ပုံနဲ့ပါတာ scavenger fire ပေါ်တော့ explosion ပဲဒါပေမဲ့သူက scavenger fire ပေါ့ scavenger fire ဖြည်းဖြည်းဖြည်းလောက်တော့ပုံနဲ့ပဲချတာပုံနဲ့ချလို့ဒါရဲ့ချက်ချင်း engine speed ကျသွားပြီးတော့ဒါဝန်ချအောင်စိုက်ဖြစ်ဖြည်းဖြည်းမို့နော်ဒါတော့ကျွန်တော်ကရပါပဲဖြစ်တာနော်အဲ့တော့ pause this no
semblance of fire, no more indication of fire, no more how we notice. Kara, ya, ayer no me ha dicho nada, ayer estuvo raro, ¿no? Bien, ayer no va, following a, ya voy a salir, Kara, yo. Me suba más bien, ah, ya que te me ya te y dos te me ya te ah, ya veo, ve tu archivo la veo. Ella venía a venir. Ella se gana más de sí, ella se gana más de sí, ella controla más de sí. Ella se siente ahí mismo. Se siente solo un poquito, ¿eh? Because of this fire. Following, ya voy a salir. Mira, mamá, ya que te me ya te lo digo, ten y de. No, y dos te me ya te lo ten y de. Fine, I'm going to be good. Yes, indication of fire. No? Don't go fire riding measures. No more. What kind of box will you dig in? What kind of patient will you dig in? Alumni. No? First year, yeah, in your school all over. Second year, yeah, any unit will be a color over. Be right every time until the fire exists. No? The Khalidjaro, Shuetoro, Yaroma, Mia Downaga. Rokanya in his Viji Shora, Pia Kana Luga, Lady Om, Mia, Pichi, Rokila is raw. Scarven space, Papa Nema, Siri Kwa, Yola. That is just to stop. You know what Susa in his way, man, why you don't? 念念啊，喏，啊，等不下来，眼泪了，哎，把玩意啊，抛，抽啊抽啊，哎呀呀呀呀呀，那个还一包那个，一堆的嘛，妈的，你看，你那不要，不要，不要，好了，忘了，抛了，回来，抛了，回来，不行，家了来，抛了来，不行，我这个背包来，哎呀，对的，对呀，喏。 ไม่ใช่เราเลยเดี๋ยวเราลูกบ้านพี่เซ็นดี้เดี๋ยวเราไม่ว่าอีกแล้วลูกบ้านเราสั่งดีเออมาเก้าเนี่ยเจ้าเนี่ยแค่เคลียร์ก่อนวิปัสสนาเนาะ anyway เรื่องนั้นเรื่องนี้ใช่ไหม ปีดาวดาวซาบีอะไรเราบอกอย่างนี้สิบจะต้องมาเจอแล้วไอ้นี่เนี่ยเราเองก็มาเราจะได้เรียนมาเราเชื่อเรื่องนั้นเราจะมาเองก็ไอ้ยี่จีละวิญญาณวิญญาณสุดยอดเว้นแต่อะไรเนี่ยแค่เป็นตัวที่มันคนเลยไอ้เราโอ้เลยเนาะนายว่าเราครับคุณเราเนาะ ไอ้ที่มาเป็นอะไรรู้แค่เดี๋ยวมาฟ้าไฟนี่คือมันจะได้อะไรก็ได้ชัวร์สติที่นั่นเลยอ่ะสิ่งนั้นสิ่งชัวร์สิ่งนี้วิ่งไปวิ่งมาเลยแต่ต้องรอเวลาเราพบไปแล้วอะไรอย่างเนาะพี่เรามาคุณดาวน์โหลดเพื่อคลีนโหลดมีซาร์ฟิสเบลมิชซาร์ฟิสเบลมิชไอ้ก็ ไลน์นะเบสเทนเบสเซนเริงแค่ที่เราอยากก็พี่เรามาทานิงยาวกว่าจีทานิงยาวดีกว่าก็ใช่ไหมที่เซ็นลาโอเคดูใช่เต็มเลยก็ใช่แค่นั้นเราไม่ได้ก็แล้วก็ต่อเนาะแล้วอะไรก็ลงโอเคสุดเลยสุดสิ้นเลยเฮียจะไปไหมเนาะ วิธีของผมก็แบบทำเองคือการเรียนการรู้แบบวิธีการรู้อ่ะพรีเวนชั่นเราทดสอบเรื่องรูปแบบไอ้รูปแบบตรงนี้เราทำอะไรนะพรีเวนชั่นเนาะสิ่งนั้นเนี่ยว่าโบ้เนี่ยวันเปอร์เซ็นต์โอ้ยอย่างนี้สิ่งนั้นอะไรนะโอ้ยวันเปอร์เซ็นต์จะว่าเองสิ่งนั้นอะไรกันเนี่ยเนาะ Being up to see Lindy Chapel of it, correct,
တွေ့ပါတိုက်ပြရမယ်တိုင်ဝင်ချက်လို့ရမယ်တော့အဲ့ဒါဆိုလို့ရှိရင်ကျွန်တော်ကဘာလို့ဖြစ်ပါ့နော်တော်တော့ Frankie explosion What is the causes of Frankie explosion host problem ကြာWhat is hotspot or setting the hammer? No, hotspot is... ...nambe veya. Ma, oma ije pa. No? Or the niya ma... ...oma ije pa kene. Hotspot. Maybe very... ...or maybe chain. Or maybe guidance you. No? Or I hotspot or...Do my job is done. Drop, no? Do my down like that, down like that. Down like that. Down like that. Yeah, bearing your do my down like that. Yeah, bearing your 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 bearing yourWhy, Viva? This is non-intuitive. Why, Viva, don't you say that? Non-intuitive. Because of two rich. Two rich are singui miyalo a jiwa viva, li nero. How are you going to do that? Not going to. Indian lay in it. Or cranny by the li ha viva.ကူလာရေရောက်ပါတယ်အဲ့မှာ why mystery အဲ့တော့ exclusive ကူလာရေနော်ကူလာရေရေဘုံဟုတ်အကြောင်းသားအဲ့လိုပြောလို့နော်ကျောင်းသားကူလာရီကျင်ဆိုတော့အဘလို့ကူလာရီကျင်လဲဆိုကူလာရီကျင်တိုင်းပါ။အော်ဒီဖက်ကြီးတော့ဘာကူလာကြီးလဲဆိုတော့လည်းသူ့ဘာလို့ပြောင်းပြောင်းလဲ။အဲ့တော့သူကစာဖတ်သွားတယ်စာဟုတ်တော့ပေါ့လား။တောင်သူကကူလာရီကျင်ဆိုတော့ကူလာရီကျင်လို့မှတ်သား။သူကဆို practically လောနေသူကမေးပြန်လိုက်ကူလာရီရောကူလာရီနားရောက်ပါတယ်ကိုချုပ်ကုန်နော်ရှင်းတော့ကျွန်တော်ထိုင်နေနေရပေါ့ပေါ့ဆိုလို့ရှိရင်ဘယ်လိုထိုင်နေနေရကူလာရီရဲ့မယ်ဦးဝီရောက်တော့ဒီနေရာမဟုတ်ရင်ဒီနေရာကူလာရီရဲ့ပဲအဲ့ဒါဆိုလို့ရှိရင်တော့ရှင်းတော့ရဲ့ air view ratio ကိုကြည့်ပါ air view ကို air ratio ကိုကြည့်ပြီးတော့ငြိုပြန်မရောက်ရင်ပြောင်းလာလို့ရှိf you have ratio ခိုက်ပြီးတော့ how you hotspot တဲ့ပြည်ကကြောင့် ignite ပြီးတော့ ratio ညက်တယ်ဆက် primary ratio နော် primary ratio ကိုခင်ဗျားတို့က weak ဖြစ်တယ် buy ဖြစ်တယ် you cannot see it is depending on the amount of wine mix concentrationwhy miss ဘလောက်ဖြစ်ပြီးတော့ဒီက hotspot နဲ့ပြန်တွေ့ပါ why miss ဖြစ်အောင်ရှိသေးတယ်ပြန်တွေ့ရဆိုထိနေတဲ့အချက်ပဲဘာဖြစ်ခရင်ကြီးတဝဲကြော်လောင်းတော့ဖြစ်ပြီးတော့ပြန်တွေ့ရတော့နည်းတဲ့စီဆိုချင်းလို့ကျန်တော့ရတယ်မော်ဒီ primary solution ပဲဖြစ်တာအချက်ကြည့်ပါဆုံးချုပ်နော်ဘာတစ်ခုတော့ရှိတာပေါ့ဗျာ secondary လောက်တော့ပြည့်ဘူးဒါတော့သိကြ because of limited ဒီ credit ဘာလို့လာလဲရှိတယ်။ဒါဆိုကျွန်တော်တို့ starting box တက်တာ။ starting box မတက်လို့ starting air တွေကဝင်တယ်လို့ကတော့မချောင်းဘူး။ engine ကပြောင်းတယ်ပေါ့။နော်။အဲ့တော့ကျွန်တော်တို့ crankcase ပဲ lever တွေတက်တာ။ဒီရက်ကတော့ခဲတော့ pressure ပေးလိုက်ပြည်တယ်ကော release လုပ်တယ်။ဒါပေမဲ့ပြင်းလေးမော်ရအောင်လုပ်တာ။နော်။တကယ်လို့လားခဲကြီးလီဘာမကောင်းလို့တော့အင်ဂျင်ရဲ့တနေရာပေါက်သွားတယ်ဆိုရင်ဘမ်ပင်းနဲ့ဘမ်ပင်းဖြစ်သွားတယ်
เนาะอะไร explosion ဆိုတာက flame front pressure wave ဝီရောင်ကြီးတွေနောက်က pressure ကြီးတွန်းထွက်လာအဲ့ဒါ flame front အဲ့ဟိုတတ်တည်းဖြစ်တယ်ပုံကြီးเนาะအဲ့တော့အဲ့ဒီမီးလောင်ကြီးကခရင်ကြီးတော့ပြေးသွားတယ်မီးလောင်ကြီးကရင်ပြေးသွားတယ်အဲ့ဒီပပတယ်မှာရှိတဲ့စီးတွေကမီးချို့သွားတယ်ရေပြီးတော့အုံးနေတော့အဲ့ထွက်သွားတဲ့ကောင်ကတော့ပြန်ပြီးတော့ပိတ်မယ်ဆိုရင်ဟုတ်ပြီမပိတ်တဲ့ကကြတော့ every pressure wave ပဲပြရမှာဘာကြုံအော်ဒီလေကဦးလိုရတာပဲ ingress of a အဲ့ဒါနဲ့ဦးတော်တော့ burning oil နဲ့တွေ့တဲ့အခါကျတော့ it will be severe ရေဆိုရင်အဲ့ဒါ secondary เนาะအဲ့ secondary လောက်တော့မပြင်းဆိုတာ primary ဖြစ်ပုံနဲ့ secondary ဖြစ်ပုံများလို့ခွဲပြောเนาะအဲ့တော့ cranky deliver cranky deliver cranky deliver ဆိုတာရှင်းပြောရရင်တော့ secondary solution ကိုကောက်လို့ပြတာ primary solution ကိုကောက်လို့အဲ့တော့ primary solution ကိုကောက်ဝယ်ပြတာပါကျွန်တော်ကတော့ပြီးပြီ။အဲဒီ family ဆိုချက်ဘယ်ဟာကောင်ပြီးလဲ။ဟုတ်ကဲ့။ဖိတော့။ရပြီ။ဆက်လာ။အဲ့ဒါ။ engineer ရတယ်။ဟုတ်။ဖတ်စီပါ။ရလို့။ကျန်တော့လို့။ကျန်တော့ဘောလို့ပေါ့။ကျန်တော့ဘောမှဖြစ်တော့ကျားတော့ပုံမှန်ကြတော့ကျားတော့ဒီကိုဆွဲချင်ပုံမှန်လို့ကျားတို့ပြောတဲ့ဟာတွေကအဲ့ဒါကာဝေးတော့ဘူးကာဝေးတော့ဘူးဘာမြစ်ဒီလေးတာလဲဒီတော့သတိပေးတာဒီတော့လာနေပြီတော့ဒီတော့လာနေပြီတော့ပြောတာအစားတွေကမလောင်လို့ရပါဘူးကျားတို့ prevention ဆိုတာအဲ့ဒါ prevention ဆိုတာကျားတို့ကာဝေးတာဘာမြစ်ဒီလေးတာလို့တက်ဆိုတာကျားတို့ကျူလို့ဘာမေးဒီတဲ့ဆက်ဒီဘောဒီဘောဆက်ဒီဘောဆက်အလဲမှာ 5% အလဲမှာဆိုတော့ download 95% လို့ပြီးရဲအဲ့ဒါကိုဝင်ပြီးတာအဲ့ဒါကို port alarm လို့ပြီးရတယ်ဘောနော် port alarm ဟုတ်ကျင်လည်းဟုတ်တယ်ကျွန်တော်တို့မသိဘူးဒါပေမဲ့မဟုတ်ဘူးခင်ဗျာအဲ့တော့ဒီဘောဆက်ကခင်ဗျာလေးမသိဘူးလေးမသိဘူးဆိုတာ download 95% လို့ကွာရောင်ရောင်လေးတော့ဖြစ်နေတယ်။ဟုတ်။အဲ့ဒါကိုတော့ဟောပါကြည့်တော့ကြည့်ပြီးတော့ဘာလည်းမဖြစ်ဘူးပေါ့တော့ဆိုပြိတော့။အဲ it is very dangerous. နော်။အဲ့ဒါကလူတွေထုတ်တာ။ဗီတာဘိုက်ကလည်းအဲ့ဒါကို release ထုတ်တာ။အရင်တော့ဆိုလို့ရှိရင် suction ဘလိုဘာလဲကိုခဲ့ကြည့်လို့ဆုံးတာ။ဘေးပါနေဆွဲချပြန်တော့။ကျတော့ခဲ့ကြည့်ကြည့်ရပေါ်ကလူလေး။ပိုက်နေတာဟိုပါလေတော့ဘယ်လိုပါလို့ရှိရဆုံးနောက်ပိုင်းဒီလည်းနည်းနည်းတိုးတက်လာတော့တာဝန်ကျဆက်ရှင်မှာတပ်လိုက်အဲ့ဒီပိုင်းအဲ့ကောင်ဆိုတာခန်းကြီးစား slide back you ဒါတော့မှလည်းလူရှင်မဖြစ်ဘူးဒါပေမဲ့ owner ကကြိုက်ဘူးလူဟိုက်ခေါ်စားခြင်းများလို့သူ့ဘာရဘေးဘာဖြစ်တယ်ပြန်ကောင်းနေဖြစ်တယ်ဘေးဘာဖြစ်တယ်ပြန်ကောင်းနေဖြစ်တယ်အဲ့လိုဝေးညင်ပြီးတော့စတဲ့ကယူရာမရှိဘူးဆိုရောက်တယ်ပြောဘူးစလင်နာဝိုင်းလာရောသွားစားတယ်เนาะအဲ့တော့ဒီကောင်ကဝေးပါရွှေရင်းပဲတစ်ချိန်လုံးတော့အဲ့တော့နောက်ပဲဖြုတ်လိုက်ဇုံတော့အဲ့တော့တခြားကြီးပေါ့တခြားကြီးကအဲ့ကာဝေရာခင်ဗျားတို့ကျွန်တော်တို့ဝေးတဲ့လူပြောပါမှာဖြစ်တော့เนาะဟိုအခေါ်ကြောက်လက်တွေ့တယ်ခင်ဗျားပြောတယ်ခဲလေ3ယောက်ခင်ဗျားရှိကျွန်တော်ရဲ့เนาะအဲ့လိုအဲ့လိုပြောတာအဲ့ဆိုတော့ဒါလေးတွေပတ်နေပါကလေးဖြတ်လေးရတာနော်ခရက်ဒီတို့ယူအားတို့ကာဝင်ဖိုင်ယာတို့အဲလိုက်ကိုဆွေးရှင်းလို့လာပြီးသားသဘောကြီးကအဲ့ဒီမှာခရက်ဒီတို့ဒီပါအားလည်းတတ်တာနော်ဒါတို့လည်းရေးကြည့်တဲ့အချိန်တိုင်းကိုပြည့်စုံသွားတယ်ခရက်ဒီတို့ဒီပါမေးပြီဆိုရင်ညာတော့ရက်ဂူလေးရှင်းနေပြီဒီတော့ according to the solar convention requirement တတ်တာကရှင်းပြရတဲ့ region တခုပဲเนาะ international convergent engines of the cylinder diameter of 200 mm or a crankcase volume of 1.6 meter cube and above
chair we provided with friendly disposing relief valves. Okay, suitable type with sufficient relief media. So what the love with you? No? The lever shall be arranged or provided with wind to ensure that the charge from them is so directed as to minimize the possibility of injury to person. Diameter net joy 200 mm. Cylinder bolt. Crank is balloon and joy 0.6 meter tube. I think I'll make joy in the way. Crank is a lever down. With sufficient relief. So I'd love with your media with your. No? You know, my any reliever. Engines having cylinder of not more than 30 centimeter diameter. The reward. The crankcase doors of which are usually very strong. We have a reliever of valves at the end. Generator engine to a crankcase side and door to. Main engine to a crankcase side and door to. Compile the way. Generator here, crankcase door, 2 years. Main engine, that's all of it. He are very strong. No? And I don't want to. အဲ့ဒီအင်းကြီးလောက်ဆိုရင်ခန်းကြီးတော်ဒီပါတစ်လုံးလုံးထိတ်တစ်ပတ်တစ်ချက်ပါတစ်လုံးစီတစ်လုံးတိုင်းလုံးပါဘာလို့နော်အဲ့ဒီ30 cm Its free area should be not more than 45 centimeters square. ဆိုလိုတာခင်ဗျားတို့ရလီဝါဆိုက်ဘယ်လောက်တက်မလဲဆိုရင်အဲ့ဒီခရန့်ကြီးရဲ့ဂရော့စ်ဘောလုံးပြောလိုက်ပြောလိုက်ပြီးလို့ရှိရင်ဝါဝါ5 cm² နဲ့ညောက်ပြီးရင်ခင်ဗျားခရန့်ကြီးလုံးကြီးအတွက်ကဘယ်နှခုလဲ Smartly open and positively and rapidly close. ဟုတ်တယ်ရှားရလီပါလေပေါ့ပါလားဆိုပါရတာပုံနေမှာမတင်ချောင်းဘူးဥပမာကင်ဒီရဲ့ပေါ့ဘာလေးကိုဆွေးနေတော့နော်အ
မှန်တော့တကယ်ဖြစ်နေမှာအဲ့မှာနိုင်ပြီပါ။ဒါပုံမှန်မပါဘူး။ပုံမှန်မပါတဲ့ခါကျတော့ဒီကောင်ပွင့်မယ်။ဆွေးနဲ့တောက်တာတွေပွင့်မယ်ဘုံသူပွင့်မယ်။ဘေးအဲ့ကောင်ကြီးဘာကြီးကခန်းဆိုင်ကြီးဖြစ်သွားပြီပြောင်းမပွင့်ဘူးလည်းလို့။အဲ့ဒါဆွေး။ဒါတော့ကျွန်တော်ဒီကောင်ကိုခင်ဗျားတို့ဒါဝဲဆွေးပါလို့ပြောတာ။ဒီကောင်ကတော့ဂိုက်ဘာကြီးကပါတယ်ဒီပေးစားကြကြီး။ဒီ गाय ဘာကြီးပေါ်မှာခင်ဗျားတို့ဘာဆွတ်ထားတာဆိုတော့ဒီတော့ပွင့်တဲ့တိုင်ဝင်တဲ့ပြန်ပြေးပါအဲ့ဒါတော့ပါပြီเนาะအဲ့တော့ညံပြန်ပြေးအောင်တော့ဒီကောင်က light plate လောက်လုံးလာတယ် light အလွယ်လုံးလာတယ်ရှင်းပြောရင်အလူဝင်တဲ့ဘလောက်ဒီဘာ point တော့ own နဲ့ခြားလို့ရှိတော့ပွင့်သွားပြီးရင်တော့ positive receive လောက်เนาะဒီပုံကြီးနော်နည်းနည်းတော့ကျန်တယ်လို့ပေါ့ကွာ။ဒီမှာကျွန်တော်ဆက်ကြအောင်။အဲ့ဒါဆက်ပါ။ဘယ်လိုအောင်လဲလို့ပါဟိုဆက်ပုံသူတွေပဲစပီးရစင်တာပေါ့။အဲ့မှာခိုင်ပါဆိုတော့စီဗင်းနော်အဲ့တော့ခရင်ကိပါကဘိုးရည်ဆွဲတာဘဝင်းကြီးနော်အဲ့ဒီမှာခရင်ကိတို့ဒီမှာဘယ်လိုဘိုးနဲ့ပါလဲဟုတ်ပါတယ်နော်ဘယ်ကြီးတို့နော်အော်ဒီမှာကြာတော့ကျွန်တော်တို့ကကာဝိုင်းတက်ထားတယ်ကျွန်တော်ကဘူးမထိခဲ့တော့ဘူးရှိကာဝိုင်းတက်တာဟုတ်ကဲ့ရုပ်ကိစ္စဒီပါလေပြန်နေကြည့်လိုက်ဝါဝါကြီးမာရီဝါဝါကြီးရရကာဝါကြီးရနော်အော်ဒီမှာကာဝါခံနေတာကြောင့်ဒီမှာကျတော့လောင်းဘူးဆိုတော့နော်အော်ဒီမှာ SM bike SM piece ခံရမှာThis is she. No? Well, you are, you remember, do it. No? You go out, free. Dynamo.
ော်ဒီကောင်ကစိတ်မှာနတ်နဲ့ပါလာThis is spring. Ah, see. No, ba. No, no, gai ba. No, spring. Fresh air. Chestnut.အဲ့တော့ပြီးတော့မှဒီကောင်ကိုကျွန်တော်အထဲရတယ်လေ Clean trap တာလေဝိုင်းဝတ်ဒီစီဆူအောင်လုပ်လာတယ် Clean trapဒီကောင်ကခရက်ကစ်ဒီကောင်ကဘယ်လိုအင်ဂျင်လို့ခရက်ကစ်ထဲမှာသူကလင်းထွက်ပြီးတက်လာဘာလို့စတီးဝိုင်းမရှိဘူးနော်အဲဒီကောင်ထူးရတာပါလေဆိုစီဆိုအောင်လုပ်တာခရက်နေရပြီဆိုတာလည်းပြင်ပြင်ပြတာဒါမှဒီကောင်နော်ဆဲနဲ့ဥချတာနော်အဲ့တော့အင်တာနယ်ထားပြီးတော့ဒီဆိုအောင်လုပ်ရတဲ့အတွက်ဟာရီတောင်ကအပြင်မှာထားတဲ့ drive train ထက်က3စာဤကိုပဲဇောက်တယ်အဲ့တော့ဒီပြင်ထွက်လာရင် flame မကဘူးဤတောင်မှာပါတော့ pressure ပဲထွက်လာအဲ့တော့ဒီဝါမှာရှိနေတဲ့ဒုက္ခကိုပြေးကြားခင်ဗျားတို့ခွင့်ပြုလို့ဒီဝါရဲ့လူအနေနဲ့ပြောင်းပါဝယ်တယ်မဲ့တယ်နော်ဒီအောင်ရဘာဒီစ်လိုက်ဒီပေးတယ်နော်အားရတယ်အဲ့လိုဆိုလို့ရှိရင်ပြောပါလေနော်ကျွန်တော်ဒီဘက်ကကြည့်တဲ့အခါကျဝိုင်းနေတယ်ဒါကလို့ရှိတာပေါ့ဗျာဒူအန်လေးမရှိအောင်လုပ်ထားတယ်ဆိုပြီးဒီဘက်ကပြေးသွားပြီးအောက်ကလေးဖွင့်လာတာငင်းငင်းမောင်းနေတဲ့အချိန်အောက်ကတော့သွားပြီးတော့ပေါ်ပေါ့မရှိဘူးဆက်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 အဲ့မောကြည့်ရင်နားလည်းမအင်းကြီးရတဲ့အချိန်တော့ကြည့်ပါနော်အဲ့ဆိုတော့အဲ့ဒီချိန်မှာအိုးနဲ့ချလိုက်ပြီးပြီးအပူတွေတော့မပါဘူးရခင်ပရက်ရှာတော့ပါလာပါညနာကြီးတော့သုတ်သွားပါတယ်နော်အဲ့တော့အဲ့ဒါပဲသိသားဟုတ်လားဘယ်လိုလေးလုပ်တာပါလိမ့်သိရင်ကန်းလိုက်ကြတော့ဗျာစိတ်ကြက်ခင်ကစကားပွင့်ကြည့်တော့ဗျာအဲ့တော့ဝေတယ်တော့ပါဟိုအောက်ကနေခေါင်းရှူကြည့်တာရယ်မလုပ်တော့အော်ရေးကြည့်ရအောင်ခင်ဗျားတို့ကလေးချင်းလေးအဲ့ဒါလေးပြီးသွားအောင်ဘာလို့ဒါကြီးကပိုင်းပိုင်းပေးပါဟုတ်ပြီဒီနေ့ကျွန်တော်ပေါ့ကြတော့ပေါ့ဆရာဝေးကြချင်းတော့မေးပါနောက်ပါတယ်ကဘာမှယူပေးကြဘူးတော့ကျန်တဲ့အကုန်ကြီးရောဘာမှမရှိတော့ပါစီရကျွန်တော်စီဒီပါပြည့်တဲ့ဒီပေါ့ဒီပြာတီရကျွန်တော်ပါစီစကန်ဒီရတော့အဲ့ဒီစကန်ပြည့်တဲ့ဒီနော်ဒူးလက်ချပဲကျွန်တော်ဒီနေ့တရားလေးပါนี่ยอดนะครับတော့ရည်ရည်ရှိရှိဒီကတော့တော့တော့ရှိတယ်
အဲစတင်းစစံမေးလဲဆောလာကျွန်တော်ဆွဲပြီးရဲ line တိုင်းတော့ပါကျွန်တော်ဇာတ်ဥပဒေရပုံတော့နည်းနည်းကတ်မှာပါလေနော်ဒါပေမဲ့ခါရီတော့အဲစတင်းမှာတော့ဆွဲခိုင်းတာကြတော့အဲဒီဇာတ်ဥပဒေရပုံဆွဲပါနော်စစံကြတော့ဒီ one line တိုင်းနည်းနည်းလုပ်ပါ